တက်ကတူကောလိပ်14ချောင်းကိုတရားဝင်ဖွင့်ခွင့်ပြုလိုက်ပြီးဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာပုဂ္ဂလိကတက်ကတူကောလိပ်14ချောင်းကိုတရားဝင်ဖွင့်ခွင့်ပြုလိုက်ပြီးဖြစ်တယ်လို့မြန်မာနိုင်ငံပုဂ္ဂလိကအကြောင်းများအသင်းမှသိရပါတယ်။ပုဂ္ဂလိကတက္ကသိုလ်ကောလိပ်ဖွင့်ခြင်းလို့လျှောက်ထားသူ40 50လောက်ရှိခဲ့ပြီးတက္ကသိုလ်ရဲ့အဆင့်အရေးချင်းပြည့်ပြီးတဲ့ပုဂ္ဂလိကတက္ကသိုလ်ကောလိပ်14ချောင်းကိုရန်ကုန်တိုင်းဒေသကြီးရဲ့အစိုးရအဖွဲ့မှဖွင့်ခွင့်ပြုဖို့ထောက်ခံလိုက်တယ်လို့ဆိုပါတယ်အခုနှစ်မှာပုဂ္ဂလိကတက္ကသိုလ်ကောလိပ်ဖွင့်ခွင့်ရတဲ့အခြေအနေကိုမြန်မာနိုင်ငံပုဂ္ဂလိကအကြောင်းများအသင်းဥက္ကဋ္ဌဥနေဥက္ကအခုလိုပြောပြထားပါတယ်ဒီတဲ့ဟိုတက္ကသိုလ်ကောလိပ်တင်ရတင်လိုက်ပြီးပြောတယ်ရန်ကုန်က14ချောင်းဒီကအစိုးရနဲ့တိုင်းဆိုရနေပြီးတော့တိုင်းဒေသကြီးဆိုရနေပြီးတော့ထောက်ခံလိုက်တယ်လို့ဆွေးကြောင်းဆွေးနွေးပြီးတော့ပြန်ချပြလိုက်အောင်လို့တက်ကူကောလိပ်ကတော့ရှားတယ်အများကြီးလျှောက်တယ်နဲ့တူတယ်ဒီတော့ပြီးတော့40ကျော်50ကျော်လျှောက်တာမှာ14ကျောင်းမရတယ်တက်ကူကောလိပ်ဆိုတာတော့တော်တော်လေးကိုစိတ်ညစ်သွားပြီးတလုံးတက်ကူလို့ဆိုင်းကိုတက်လို့မရတော့ဘူးလေတခါအောင်တက်ကူတက်လို့မရတော့ဘူးနောက်ပြီးတော့လည်းတို့တခြားဘယ်တက်ကူကပူတွဲထားတယ်လဲသူတော်လေဆဲဥပါဘူးသူတို့ကတိုင်းထပြီးတက်ကူတို့ဖွင့်လို့မရဘူးနိဘယ်တင်ရို့တင်တာလဲယူရီးယားတက်ကူတို့ရဲ့တင်ရို့လားအမေရိကတင်ရို့လားဒါလည်းဆဲဥပါတော့ကိုတင်ရို့နဲ့ကိုတင်လိုက်တော့ပူတော့ဆိုင်သေးတယ်ကိုတင်ရို့နဲ့တင်ပြီးတော့တက်ကူတို့ဆဲကိုတိုင်းတော့ပြီးခွင့်ပြီးတယ်ရရတယ်အဲ့ဒါနဲ့နိဒေါ်ခေဝင်းတော့လားသူတို့နာမည်ပါခေါ်တယ်သူတို့ STI ဆိုတဲ့ကျောင်းဆိုရင်သူတင်ရို့နဲ့ကိုတင်တာသူတင်ရို့နဲ့ကိုတင်တော့သူပြပေးတာအရင်ခိုင်တော့ဘယ်လိုဘွဲကိုလဲဒီမှာပြရကုမ္ပဏီတော်တော်များများလက်ခံတယ်သူကြောင်းတက်ကောင်းတာ SDI ရအဲ့တော့အဲ့ဒါမျိုးလိုချင်တာတကယ်တော့အញ្ញံတက်ကတော့သူ့ဘွဲတူပေးတယ်မန်နေဂျာကတော့သူ့ဘွဲတူပေးတယ် SDI ဆိုကြောင်းကဘယ်ကနိုင်ငံသားကဘွဲတော်မှုသူ့ဘွဲဘွဲပေးတယ်အဲ့ဒီဘွဲကိုလည်းတုံမီကောင်းတော့လက်ခံတယ်သူ့ကြောင်းဘွဲရရင်ခံတယ်အဲ့ဒါမျိုးတွေပြန်များပေါ်စေချင်တာပေါ့နော်အခုဖွင့်ခွင့်ပြုလိုက်တဲ့ပုဂ္ဂလိကတက္ကသိုလ်ကောလိပ်ကျောင်းတွေဟာကိုပိုင်အသင်းရောကိုပိုင်အဖွဲ့ပေးချမဲ့တက္ကသိုလ်တွေလည်းပါဝင်ပြီးပြည်ရင်းပြည်ပတက္ကသိုလ်တွေနဲ့ချိတ်ဆက်ထားတာတွေရှိတယ်လို့ဆိုပါတယ်။ပြည်ရင်းမှာပဲနိုင်ငံတကာအဆင့်မီပုဂ္ဂလိကတက္ကသိုလ်ကောလိပ်တွေတက်လို့သူတွေအတွက်လည်းတရားဝင်ဖွင့်လှစ်ထားတဲ့ SID တက္ကသိုလ်အပါဝင်ပုဂ္ဂလိကတက္ကသိုလ်ကောလိပ်14ကျောင်းမှာတက်ရောက်နိုင်ပြီဖြစ်တယ်လို့သိရပါတယ်ရှင်။